အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ Channel ကနေပြီးတော့တရေပေတာနဲ့တဲထိတ်ရင်ဖူလျှို့ဝက်စမ်းကျဲအသံထွက်ဇလံကောင်းများပုံမှန်တင်ဆက်ပြီးလည်းရှိပါတယ် Channel လေးကို Subscribe နှိပ်ပြီးတော့အားပေးကြပါအောင်နော်ဒီနေ့မှာတော့ကမ္ဘာဖြစ်ရမှန်တရေတစီဇလံများကိုစူးစီးတင်ဆက်ပေးထားတဲ့ဗီဒီယိုလေးကိုပရိသတ်များနားဆင်ခံစားစေရန်အတွက်တင်ဆက်သွားပေးမှာဖြစ်ပါတယ်ခင်ဗျာကူမဲအရှိရွာရဲ့အရှိဘက်မှာတောင်ကြီးရှင်ကွင်းလို့ခေါ်တဲ့နတ်ဆင်ရှိပါတယ်အဲ့ဒီနတ်ဆင်တစ်ဝိုက်ကလေကွင်းတွေကိုတောင်ကြီးရှင်ကွင်းလို့ခေါ်ပါတယ်အဲ့ဒီတောင်ကြီးရှင်ကွင်းထဲမှာနွားចောင်းသားတွေကျွဲចောင်းသားတွေနွားចောင်းကြပြီးတော့လွတ်လွတ်လပ်လပ်ပျော်ရွှင်ကြပါတယ်တောင်ကြီးရှင်ကွင်းထဲမှာလူကြီးကလေးအညစ်အကြေးလည်းမစွန့်ရဲကြအစဲအဆူလည်းမပြုတ်ရဲကြဘာလို့ဆိုတော့နတ်ကြီးတယ်လို့အဆိုရှိတဲ့အတွက်ဖြစ်ပါတယ်ကူမဲအရှိရွာထဲမှာနွားចောင်းသားကိုဆန်ဝါဆိုတာရှိပါတယ်။ကိုဆန်ဝါကဥမြပိုင်နဲ့နွားအကောင်20လောက်ကိုအငှားចောင်းပါတယ်။တစ်လကို25ကျပ်နှုံနဲ့ចောင်းပေးရပြီးတော့ကိုဆန်ဝါရဲ့မိမမတ်လှကတော့ပဲပြုတ်လဲရောင်းပါတယ်။အဲ့ဒီတော့ကဆန်တပီမှ85ပြားဆိုတော့ကိုဆန်ဝါနဲ့မတ်လှတို့ဒီအလုပ်နဲ့ပဲလောက်လောက်ငတ်ငတ်စားနိုင်တောက်နိုင်ရှိကြပါတယ်။တနေ့မှာမတ်လှပဲပြုတ်ရောင်းရကပြန်လာတော့ကိုဆန်ဝါကရေနေချမ်းထိုင်တောက်နေပါတယ်။မလှရေငါအဖူပဲပြုတ်ချန်ခဲ့သေးလားရှိတယ်လေကိုဆန်ဝါရဲ့အိုးထဲမှာထားခဲ့တာဒါနဲ့ကိုဆန်ဝါလည်းပဲပြုတ်စီစံကိုထမင်းနဲ့စားပါတယ်ပြီးတော့မလှရေငါတော်သေးသွားတော့မယ်မလှကိုနှုတ်ဆက်ပြီးတော့နွားကြောင်ထွက်သွားပါတယ်ကိုဆန်ဝါတောင်ကြီးရှင်ကွင်းထဲရောက်တော့နွားတွေကိုမြက်ခင်းပြင်မှာလှုပ်ကြောင်လိုက်ပါတယ်သူကနွားတွေကိုလှုပ်ကြောင်ရင်တရက်တီးတွေတီးနေတယ်တရက်ပင်ကတရက်တီးတစ်လုံးစွတ်ခူးပြီးစားလိုက်ပါတယ်တရက်တီးစားပြီးတော့ရေတောက်ဖို့အတွက်ပန်းလောင်မြစ်ဘက်ကိုထွက်လာပါတယ်ပန်းလောင်မြစ်ဘက်ကိုမရောက်ခင်နတ်ဆင်နာရောက်တော့သူ့ခြေထောက်ဟာရှုံ့ဘွက်ထဲကျသွားပြီးခြေထောက်ကိုအချွန်တစ်ခုကထိုးမိလို့နာသွားပါတယ်ဒါပေမဲ့ပေါက်တော့ပေါက်မသွားကိုဆန်ဝါကဘာစူးတာလဲဆိုတာသိရအောင်ရှုံ့ဘွက်ထဲကိုဆန်းကြည့်တော့စူးတဲ့ပစ္စည်းကိုတွေ့လို့ကောက်ယူလိုက်ပါတယ်ရှုံ့တွေကအယုတ်ကလေးတရုတ်ပါပဲရှုံ့နေပြီတော့ဘာအယုတ်မှန်မသိဒါနဲ့ကိုဆန်ဝါကအယုတ်ကလေးကိုယူပြီးပန်းလောင်မြစ်ပေးမှာရေနဲ့ဆင်အောင်ပုတ်တိုက်ဆေးပါတယ်။အယုတ်ပေါ်မှာပေနေတဲ့ရွှွန့်တွေကိုဝချမ်းပြားတီးတီးလေးနဲ့ပုတ်ပြီးဆေးလိုက်တော့လှလိုက်တဲ့နွားယုတ်လေး။နွားယုတ်ကလေးကအပီပြင်ဖြစ်ပါတယ်။ဂျိုနရွက်အမိအပြည့်စုံ။နွားယုတ်ပေါ်ကဘိုးရှိမှာတော့ဘလူးယုတ်တစ်ခု။နွားယုတ်ကိုခွာစီပြီးပလွေမှုန့်နေတဲ့ဘလူးယုတ်ကလေးဖြစ်ပါတယ်။ကိုဆန်ဝါကဘာမှမသိပေမဲ့အယုတ်ကလေးကလှတယ်ဆိုပြီးတရွတ်တရကင်လို့သူ့လွယ်အိတ်ထဲထည့်လိုက်ပါတယ်။သူ့လွယ်အိတ်ကနွားចောင်းသားအိတ်ဆိုတော့လောက်လွေးကွားနဲ့လောက်စလုံးနေထည့်တဲ့လွယ်အိတ်ပါပဲ။ဒါနဲ့ညနေခင်းပြန်တော့လေခင်းထဲကကစွန်ရွက်တွေခူးလွယ်အိတ်ထဲထည့်ပြီးပြန်လာပါတယ်။အိမ်ရောက်တော့လဲကောက်ရတဲ့အယုတ်ကလေးကိုတစိမ့်စိမ့်ကြည့်လိုက်။အုံးစီလေးနဲ့ပုတ်လိုက်လို့တော့အယုတ်ကလေးကပြောင်ချောပြီးပုတ်လေလှလေဖြစ်လာတာပေါ့။ဒီတော့သူ့ဇနီးမလှကကိုဆန်ဝါရှင်ပါလို့နေတာလေ။ငါတောင်ကြီးရှင်ကွင်းထဲကအယုတ်ကလေးရတာလှလို့ပုတ်တိုက်နေတယ်။ပြဆံပါအောင်အယုတ်ကလေး။ဒါနဲ့ကိုဆန်ဝါကမတ်လှလက်ထဲထည့်လိုက်ပါတယ်။ဟုတ်ပါရဲ့တော့လှလိုက်တာ။နွားဘော်ကစီးနေတဲ့ဘလူးကြီးကတော့ကြောက်စရာကောင်းလိုက်တာ။တကယ်ဘလူးကြီးလို့ပဲ။နင်ကဘလူးမြင်ဘူးလို့လားမတ်လှ။အဲအဲ့လိုတော့မဟုတ်ဘူး။ပုံထဲကဘလူးကြီးနဲ့တူလို့ပါတော့။ဒါနဲ့ကိုဆန်ဝါလည်းအယုတ်ကလေးကိုစက်ကူနဲ့ပတ်ပြီးသူ့အိယာဘေးနာကတစ်တာအဆုပ်လေးထဲထည့်လိုက်ပါတယ်။နောက်တနေ့ဒီမှာကိုဆန်ဝါကနွားချံပဲရောက်တော့နွားတွေငြိမ့်နေကြပါတယ်။ကိုဆန်ဝါနွားချံလဲဖွင့်လိုက်ရောခါတိုင်းလိုတိုးမထွက်ပဲတကောင်နဲ့တကောင်ငြိမ့်ငြိမ့်လေးထွက်လာကြပါတယ်။ရွာထဲမှာကြတော့လေခြံစီယိုးပေးကအရက်တွေဆွဲစားတာတို့ဘာလို့မလုပ်ပဲငြိမ့်ငြိမ့်လေးတန်းစီပြီးသွားနေပါတယ်။အောင်မဲငါနွားတွေအခါတိုင်းဘတော်မှအိမ်နေမရဘူး။အမြဲတမ်းပြေးလွှားနေကြတာ။ဒီနေ့တော့ငြိမ့်လို့ပါလား။ကိုဆန်ဝါလည်းလောက်လေးကွာတစ်ချက်တို့တစ်ချက်မကင်ရပဲနွားတွေကခြံထဲကထွက်ခြံထဲဝင်လုံနေကြပါတယ်တော်ရဲရောက်တော့လေကြောင်းထားတဲ့နေရာမှာပဲငြိမ်ငြိမ်သက်သက်လေးမျက်စားကြပါတယ်ဟိုလေကွက်ထဲဝင်ဒီအခင်းနဲ့သွားမလုပ်ကြတော့ကိုဆန်ဝါစိန်ကြနေပါတော့လေဒီလိုနဲ့၅ရက်လောက်ကိုဆန်ဝါဟာနွားတွေကိုခြံဖွင့်ပြီးပိတ်ပေးရုံသာလုပ်ရပြီးတော့ဂယုတစိုက်ကြောင်းစရာမလိုပဲစိန်ကြလို့နေပါတယ်၅ရက်မြောက်တဲ့နေ့မှာတော့ကိုဆန်ဝါတယောက်နွားကြောင်းရင်းနဲ့အိပ်ပျော်သွားပါတယ်ဒီလိုအိပ်ပျော်နေတော့ဟေးဆန်ဝါဆန်ဝါထပါအောင်ကွာမင်းကတော့ဇိမ်ကြနေလို့
ငါမှတော့မင်းနွားတွေကိုထိန်းရတာမောနေပြီ။ကိုဆန်ဝအိယာကထားပြီးမျက်လုံးတွေပုတ်ကြည့်လိုက်တော့သူ့ဘေးမှာလူဝဝကြီးတယောက်ရက်နေပါတယ်။ခင်မားကဘာလုပ်လဲဗျ။အောင်မာမင်းကငါ့ကိုလည်းအိမ်ခေါ်သွားပြီးတော့နွားချောင်းခိုင်းနေတယ်။ငါ့ကိုလည်းမင်းကယူမဆိုင်ဘူး။ခင်မားကဘာလုပ်လဲ။ငါ့ကိုမသိဘူးလား။မင်းငါ့ကိုတောင်ကြီးရှင်ခွင်းထဲကခေါ်သွားပြီးတော့မင်းအိမ်ကတစ်တာစုပ်ထဲမှာစက္ကူနဲ့ပတ်ထည့်ထားတာလေ။ကိုဆန်ဝါကဒီတော့မှပဲသဘောပေါက်သွားပါတယ်။ခင်ဗျားကျုပ်တစ်တာထဲမှာရှိနေတဲ့နွားလားဘလူးလား။ဟဲ့ကောင်ဆန်ဝါငါလှုပ်လိုက်ရသေတော့မယ်။ငါကမင်းတစ်တာတွေကဘလူးလေ။ငါကမင်းခေါ်လာလို့မင်းအိမ်လိုက်လာရတာ။ငါမင်းနွားတွေကိုနေတိုင်းကြောင်းပေးရတယ်။ငါ့ကိုလည်းဘာမှမကြွေးဘူး။ငါ့ကိုကြွေးအောင်လေကွာ။ကဲကဲဟုတ်ပါပြီ။ဒါဆိုကြွေးမယ်ဗျာ။ကိုဆန်ဝါလည်းပြောရင်းနဲ့လန်နိုးလာပါတယ်။ငါအိမ်မက်မက်နေတာပါလား။အေးရကနူတော့နေဆောင်နေလို့ကိုဆန်ဝနွားတွေကိုသိမ်းလာလိုက်ပါတယ်။နောက်တနေ့မနက်ခင်းကျတော့တစ်တာတွေကနွားကြောင်းနဲ့အယုတ်ကလေးကိုထုတ်အဝတ်နဲ့ပုတ်ပြီးတစ်တာပေါ်တင်ထားလိုက်ပါတယ်။ပြီးတော့သူစားတဲ့ထမင်းနဲ့ပဲပြုတ်ကိုပကံများနဲ့ခွဲပြီးကဲကိုရှိဘလူးမင်းတို့ထမင်းကြွေးတယ်။စားကွာစား။ဒါနဲ့ကိုဆန်ဝကနေ့တိုင်းသူစားတဲ့ထမင်းနဲ့ပဲပြုတ်ငပိရေချင်းမောင်ဟင်းစတာတွေနဲ့သူစားတယ်လို့ကြွေးပါတယ်။ငါးရက်လောက်ကြာတော့သူအိမ်နေတုန်းအိမ်မက်ထဲကိုလူဝါကြီးကရောက်လာပြန်ပါတယ်။ဆံဝထအောင်ကဘာတော့ဗျဟဲ့ကောင်ဆံဝငါကဘလူးကမင်းရဲ့ဟင်းသီးဟင်းရွက်ပဲပြုတ်ဒီမစားနိုင်ဘူး။ခင်ဗျားကကြောက်စားသူမစားခြင်းလို့ဘာစားခြင်းရတာလဲ။ငါ့ကိုအမဲသားလေးချက်သားလေးချက်ကြွေး။ဟာဗျာကြောက်ကိုယ်တိုင်မှအမဲသားချက်သားမစားနိုင်တာ။ခင်ဗျားကိုမဲကြွေးနိုင်မှာမလဲ။ကြောက်စားသူမစားနိုင်ရင်ခင်ဗျားကိုကြောက်မကြွေးနိုင်တော့ဘူးဗျ။ခင်ဗျားပါတာခင်ဗျားရှာစားပြီတော့အေးအဲ့ဒီလိုဆိုရင်လည်းပြီးရောပေါ့ကွာငါတောင်းဝန်ကုန်ပြီငါပါတာငါရှာစားမယ်ကိုဆန်ဝလည်းလန်နိုးလာပါတယ်ဒါပေမဲ့ကိုဆန်ဝနွားချောင်းဘလူးရုပ်ကလေးကိုတစ်တာတွေပြန်ထည့်လိုက်ပါတယ်ပြီးတော့အဲ့ဒီနေကစပြီးဘာမှမကြည့်ပဲထားလိုက်ပါတယ်နောက်ထပ်၃ရက်လောက်ကြာတော့တော်ထဲမှာကိုဆန်ဝကြောင်းတဲ့နွားတကောင်ဘာအကြောင်းမှမရှိပဲထိသွားခဲ့ပါတယ်ကိုဆန်ဝကတော့အမှတ်တမဲ့ပဲနေလိုက်ပါတယ်။နွားတွေကလည်းပုံမှန်ပါပဲ။ဒါနဲ့ပဲ၁၀ရက်လောက်ကြာတဲ့အခါမှာကိုဆန်ဝရဲ့သားနှစ်ယောက်တည်းကအကြီးကောင်၅နှစ်သားလေးကသူ့အစားနွားကြောင်သွားဖို့အတွက်ကိုဆန်ဝခိုင်းလိုက်ပါတယ်။ကိုဆန်ဝတယောက်ခေါင်းကိုက်ပြီးနေမကောင်းဖြစ်တာနဲ့သူ့ရဲ့သားအကြီးဖိုးထူးကပဲတော်ရဲကိုနွားသွားကြောင်းပါတယ်။အဲ့ဒီနေ့မှာဖိုးထူးနွားကြောင်ရင်းနဲ့တစ်ပင်ပေါ်တက်ဆော့ပြီးလိမ့်ကျလို့လက်ကျိုးသွားပါတယ်။နွားနှစ်ကောင်လည်းပျောက်သွားပါတယ်။ပြန်ရှာလို့လည်းမတွေ့ဒါနဲ့နွားရှင်ကစိတ်ဆိုးပြီးကိုဆန်ဝကိုနွားမကြောင်ခိုင်းတော့ဒီအခါကိုဆန်ဝလည်းနွားမကြောင်ရတော့ပိန်းနေပြင်ညောင်ချက်ကိုတက်ပြီးတော့ဝတ်တက်ခုတ်ဝါခုတ်ပန်းလောင်မြေရိုးတစ်လျှောက်လူနဲ့ဝေးတဲ့နေရာဒီမှာတက်ပြီးအလေးချပေါက်နေတဲ့ဝါတော့တဲ့ကတင်းဝါမြင်ဝါတနတ်ဝါစတာဒီကိုခုတ်ကူမဲကတစ်ကုံတွေဝါကုံတွေတွေစီကိုပြန်သွင်းတဲ့အလုပ်လုပ်ပါတယ်ဒီအဖြစ်ပြက်ဟာလွန်ခဲ့တဲ့နှစ်60လောက်ကဖြစ်ပြီးတော့အခုတော့ပန်းလောင်မြက်မှာဝါးဖောင်တွေမစင်းနိုင်တော့ပါဘူး။ကင်တာရေလောင်တမန်ဆောက်လိုက်တော့ကင်တာရေလောင်တမန်ကတစင်ကားနဲ့ကူမဲကိုပို့ကြရပါတယ်။ဒါနဲ့ကိုဆန်ဝဟာအာဂျိုမန်တဲ့ဝါးခုံနေတာတလလောက်ကြာသွားခဲ့ပါတယ်။ကိုဆန်ဝတော်ရဲမှာဝါးသွားခုံနေတော့လက်ကျိုးတဲ့ကလေးဟာပြန်ကောင်းနေပါတယ်။ဘာမှမဖြစ်တဲ့ကလေးအငယ်ကောင်10နှစ်သားလေးကတော့တနေ့တနေ့မှန်မှန်တွေ့တွေ့ဖြစ်နေပါတယ်။အစားအသောက်မစားနေ့တိုင်းအပြားတက်ပါတယ်။ဒါနဲ့မတ်လှကဆရာဒီနဲ့ကုပါတယ်။ဒီနေ့တခြားပိုဆိုးလာပြီးနောက်တော့ကလေးကတက်ပြီးသတိလစ်နေပါတယ်။ဒါနဲ့ပဲမတ်လှဟာသူ့ယောက်ျားကိုဆန်ဝကိုလူလွတ်ပြီးခေါ်ခိုင်းရပါတယ်။နောက်နေ့မနက်ခင်းမှာကိုဆန်ဝရောက်လာပါတယ်။အိမ်ပေါ်တက်ကြည့်လိုက်တော့မတ်လှကမျက်ထောင်ညီကြီးနဲ့ကြည့်ပြီးဟေးဆန်ဝမင်းရောက်လာပြီလား။မင်းငါ့ကိုဘာမှမကြွေးဘဲနဲ့အိမ်ခေါ်ထားတယ်။ငါဘယ်မှမသွားနိုင်ဘူး။ဒါကြောင့်ငါဘာသာရှာစားနေရတယ်။စားစရာမရှိတော့စားလို့ရတဲ့ကန်နိနဲ့မင်းရဲ့သားကိုပဲငါစားရတော့မယ်။ဘလူးကကိုဆန်ဝရဲ့ဇနီးကိုဝင်ပူးပြီးပြောပါတယ်။ဒီတော့ကြံရမရတဲ့အဆုံးဘေးအိမ်ကအိမ်နီးနားချင်းတွေကလေးသားဆရာတော်ကြီးကိုသွားပင်ကြပါတယ်။ဆရာတော်ကြီးကဆေးတော့မကုပါဘူး။မြစ်တာနဲ့ပရိတ်ရေမှန်းပဲရွတ်ပါတယ်။ဝီနီးနဲ့အညီနေပါတယ်။ဆရာတော်ကြီးပရိတ်တွေရွတ်ရင်ပရိတ်ရေတွေပွက်လာတာအသက်ကြီးရင်နဲ့ကူမဲနေတာတိုင်းသိကြပါတယ်။ဒါနဲ့ဆရာတော်ကြီးကကိုဆန်ဝတို့အိမ်ကိုကြွလာပါတယ်။ဆရာတော်ကြီးကြွလာတော့ဘလူးဝင်စီးနေတဲ့မတ်လှကဆရာတော်ကြီးကိုလက်အုပ်ချီလိုက်ပါတယ်။ဆရာတော်ကြီးကမတ်လှကိုကြည့်ပြီး
မင်းဘာတူလဲတပည့်တော်မောင်ထန်းသီးပါဖေဟာမောင်ထန်းသီးကဘယ်ကိုရောက်နေတာလဲတပည့်တော်နွားချောင်းဘလူးဖြစ်နေတာပါဖေဟာဘာလို့နွားချောင်းဘလူးဖြစ်နေတာလဲပကံခစ်ကတပည့်တော်သူများနွားတွေကိုခိုးပြီးတက်စားပါတယ်နွားရှင်တထေးရမိတော့တပည့်တော်ကိုတက်ပြီးတပည့်တော်ရဲ့သွေးကိုတစ်သားရုပ်ထဲထည့်ပြီးချုပ်ထားပါတယ်ဖေဟာပြီးတော့နွားသွေးကိုတစ်သားရုပ်ထဲထည့်ပြီးဆရာတူဦးနဲ့တပည့်တော်ကိုချုပ်ပြီးတော့သူ့အိမ်ကနွားတွေကိုကြောင်းခိုင်းပါတယ်တထေးသေးတော့အဲ့ဒီဆရာကတပည့်တော်ရဲ့ဝိညာဉ်ကိုချုပ်ထားပြီးအရှင်တို့မြေကြီးထဲကိုမြှုပ်ထားပါတယ်တကားကြီးဆက်ပြောပါဦးဒါနဲ့ဗကံခေတ်ကစပြီးပန်းလောင်ပြီးမှတပည့်တော်ကိုမြှုပ်ထားပါတယ်ဖေဟာတပည့်တော်သူများဥစ္စာခိုးမိလို့အနှစ်800လောက်ဘာမှမစားရဘဲအချုပ်ခံနေရပါတယ်တနေ့တော့ပန်းလောင်ရေကြီးတော့ရေတိုက်စားပြီးတပည့်တော်ရဲ့အယုတ်မြေပေါ်ကိုပေါ်လာပါတယ်ဖေဟာအဲ့ဒီအချိန်မှာဆံဝကခလုတ်တိုက်ပြီးတော့တပည့်တော်မြေပေါ်ရောက်လာပါတယ်။ဒါကိုဆံဝကတပည့်တော်အယုတ်ကိုပန်းလောင်ပြီးမှရေးဆေးဝါချမ်းမြနဲ့ပုတ်တိုက်လိုက်တော့တပည့်တော်ကိုမှရစ်ပတ်ထားတဲ့အစီရင်တွေပြက်ကုန်ပြီးတပည့်တော်လှုပ်ရှားလာနိုင်ပါတယ်။ဒါပေမဲ့အယုတ်ထဲမှာတပည့်တော်ရဲ့ဝိညာဉ်ရှိနေတော့အဲ့ဒီအယုတ်နားမှာပဲတဝဲဝဲလဲလဲဖြစ်နေပါတယ်ဖေဟာ။ဒါနဲ့ဆံဝရဲ့နွားတွေကိုနွားချောင်းပေးပါတယ်။ဆံဝကပဲပြုတ်နဲ့ထမင်းဟင်းသီးဟင်းရက်တွေပဲကျွေးတော့တပည့်တော်မစားနိုင်ပါဘူး။ဒါနဲ့တပည့်တော်ဆံဝကြောင်းနဲ့နွားတွေကိုစားပါတယ်။ဆံဝရဲ့တထေရဆံဝကိုအလုပ်ဖြုတ်လိုက်တော့ဆံဝနားတွေမဟုတ်တော့တပည့်တော်စားလို့မရတော့ပါဘူးဖေဟာ။အဲ့ဒါကြောင့်တပည့်တော်ဆံဝရဲ့သားကိုစားဖို့စီရင်ရတာပါပဲဖေဟာ။ကဲဆံဝအဲ့ဒီရုပ်ကလေးပြစမ်း။ကိုဆံဝကတင့်တာစုပ်ထဲကအရုပ်ကလေးကိုယူပြီးရှေ့မှာချထားလိုက်ပါတယ်။ဆရာတော်ကြီးကမလှဘက်ကိုလှည့်ပြီးတကားကြီးတင်းအရင်ဘဝကသူများနွားကိုခိုးတော့အဒိနာဒါနကံကျူးလွန်ခဲ့တယ်။နွားတွေကိုတတ်တော့ပါဏာတိပါတာကံခံရတယ်။ခုလေသူ့အသက်ကိုတတ်ပြီးတော့ဆက်ပြီးဘဝပေါင်းများစွာခံရလိမ့်မယ်။ဒီတော့သင်၅ပါးတိလခံယူမလား။မှန်ပါတပည့်တော်၅ပါးတိလခံယူပါတော့မယ်။အတိတရားရပါပြီဖေဟာ။ဒါနဲ့ဆရာတော်ကြီးကဘလူးဝင်စီးနေတဲ့မတ်လှကို၅ပါးတိလယူခိုင်းပါတယ်။မတ်လှကလည်း၅ပါးတိလလိုက်ပြီးဆိုပါတယ်။ပြီးတော့မှအသင်ဘလူးနဲ့နွားဒီဘဝကလွတ်မြောက်ပြီးကောင်းရာဘုံဘဝကိုရောက်ကြပါစေ။ဒီလိုဆုတောင်းပြီးဆရာတော်ကြီးဆောက်ထားတဲ့တမထတီလာလှူဒန်းခဲ့သမျှဒါနတွေကိုအမျှပေးဝေပါれ။ဘလူးမင်းနဲ့တကွဝိနေယဒုက္ခိတဒုက္ခိတတတော်အားလုံးကိုအမျှပေးဝေပါれ။အမျှယူတော်မူကြပါလို့အမျှပေးဝေတဲ့အခါဘလူးစည်းခံနေရတဲ့မတ်လှကသာဓု၃ချိန်ခေါ်ပြီးတပည့်တော်လွတ်မြောက်ပါပြီလို့အော်ဟစ်ရင်သတိလစ်သွားပါတော့တယ်။အဲ့ဒီနောက်တော့လေတာဖုံးတော်ကြီးကကိုဆံဝကိုဆံဝဒီအယုတ်ကိုလှူပါဒီလိုဆိုတော့ကိုဆံဝကတရုတ်တတိပဲနွားချောင်းဘလူးယုတ်ထုကိုဖုံးတော်ကြီးကိုလှူလိုက်ပါတယ်ဖုံးတော်ကြီးကဆရာတယောက်ကိုခေါ်ပြီးဒီယုတ်ထုကိုအမှုန့်ကြိတ်လိုက်ဖျောင်းနဲ့ရောပြီးတော့အလင်းတိုင်လှုပ်လိုက်ပြီးတော့မှနွားချောင်းဘလူးကုသိုလ်ရဖို့ဆိုပြီးဖျားမှာအလင်းတိုင်ထွန်းကြီးပူဇော်ပြီးအမျှဝေမယ်ဒီအချိန်မှာအမွေရက်နဲ့နေရပြီးတာလူးလို့၃ချိန်ခေါ်တဲ့အတန်ကိုလေသာဖုံးတော်ကြီးရဲ့နားထဲမှာကြားလိုက်ရပါတော့တယ်။နောက်တော့ကိုဆံဝရဲ့သားလေးလည်းကျမ်းမာသွားခဲ့ပါတယ်။အဲ့ဒီအချိန်ကစပြီးတော့ကိုဆံဝလည်းတွေ့လို့ကောက်တဲ့ရုပ်တုမှန်သမျှကိုအိမ်မယူရဲတော့ပဲဖုံးကြီးကျောင်းနေဖရာဒီမှာသာလှူဒန်းပါတော့တယ်။ဒီဇလန်းလေးဟာစာရေးဆရာမောင်မင်းရင်ကူမဲရေးသားခဲ့တဲ့ဖြစ်ရမှန်ဇလန်းလေးတစ်ပုဒ်ဖြစ်ပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးမယ့်ဇလန်းလေးကတော့ဇီရောကွင်းမှတချင်းတန်လို့အမည်ရတဲ့ဇလန်းလေးပဲဖြစ်ပါတယ်။လွန်ခဲ့သောနှစ်ပေါင်း90ကျော်ခန့်ကဖြစ်ပါတယ်။တခုသောညမှာတော့30မြို့အနောက်ဘက်ရွာမလေတာတိုက်ဖုံးကြီးကျောင်းမှာကပ်ပီယာလုပ်နေတဲ့ကျွန်ုပ်ဟာအိမ်မပျော်သေးတာမို့မှန်မီးအိမ်နဲ့မဂဇင်းစာအုပ်ဟောင်းတအုပ်ကိုဖတ်ရှုနေမိပါတယ်။အချိန်ဟာအတော်ညနဲ့နေပြီလို့ဆိုရမှာဖြစ်ပါတယ်။လာဆိုင်ရဖြစ်တဲ့အတွက်ကြောင့်အပြင်ဘက်မှာလာရောင်ဟာမှုံပြပြသားနေပါတော့တယ်။ဒီအချိန်မှာလေတာတိုက်ကျောင်းအရှိတ်ဆီကနေမင်းကလေးတူရဲ့တချင်းဆိုတန်ကိုကြားလိုက်မိပါတယ်ဇီရောကွင်းဟာ30ချောင်းကမ်းပါမှာရှိပါတယ်ဇီးသည့်အချိုပင်ဇီးသည့်အချင်းပင်များစွာပေါက်ရောက်နေတဲ့အတွက်ဇီရောကွင်းလို့ခေါ်ဆိုနေကြခြင်းဖြစ်ပါတယ်ဇီရောကွင်းရဲ့တောင်ဘက်အရက်မှာအလေတိုက်ဖုံးကြီးကျောင်းရှိနေတဲ့အတွက်ဇီရောကွင်းဟာသာသနာနယ်မြေဖြစ်ပါတယ်ဇီရောကွင်းထဲမှာတရက်ပင်များစွာလည်းရှိပါတယ်တကယ့်တောကြီးမြန်မဲတံတန်းဆောင်နေတဲ့ကွင်းကျဲကြီးလို့ဆိုရပါပဲဖြစ်ပါတယ်စည်းသီးမဲ့တဲ့အချိန်မှာရွာကန်ကလေးများနဲ့အချားရွာကကလေးတွေဟာဇီတော်ကွင်းကိုလာရောက်ပြီးတော့ဇီးသီးကောက်ကြပါတယ်။
ထိုကာလမှာចောင်းသားများကចောင်းပြေးပြီးဇီရောဝင်းလာနေကြတာကိုကျွန်ုပ်မြင်တွေ့ပူပါတယ်။ညနေကျမှဟံမပြတ်အိမ်ကိုပြန်သွားတတ်ကြပါတယ်။ဒီလိုညအချိန်မျိုးမှာတော့ဇီရောဝင်းဟာမဲမှောင်ပြီးတော့ဘယ်သူမှဖြတ်တန်းသွားလာမပြူရဲကြတော့ဇီရောဝင်းထဲမှာဇေဒီပထိုးပြတ်များစွာလည်းရှိပါတယ်။36ရေကနှစ်စဉ်တိုက်စားလျက်ရှိတော့ဇေဒီပထိုးပြတ်များဟာကမ်းပါပြူတဲ့အခါတိုင်းရေအောက်ကိုငုံရှိုးသွားရခဲ့ပါတယ်။ဇီရောဝင်းထဲကဒီလိုသချင်းဆိုတန်မျိုးတစ်ခါမှမကြားဘူးတဲ့အတွက်ကျွန်ုပ်လည်းအံ့ဩနေမိပါတယ်။ဘလို့မင်းကလေးကဒီဇီရောဝင်းထဲကိုလာပြီးသချင်းဆိုနေပါလေလို့တွေးလိုက်မိပါတယ်။သချင်းဆိုတန်ကပေါ်လာလိုက်ပျောက်သွားလိုက်နေဆိုတော့ကျွန်ုပ်အတွက်ကစဉ်းစားစရာဖြစ်လာရပါတယ်။ကျွန်ုပ်လည်းစာမဖတ်နိုင်အောင်ပင်ဖြစ်ရပါတယ်။ဒီသချင်းဆိုတန်ကိုရွာတဲကလူတွေလည်းကြားနိုင်လောက်မယ်လို့ထင်မိပါတယ်။ချစ်တဲ့သူပြန်လာလိမ့်လို့မျောကိုဆောင်စားသူတဦးရဲ့ရင်တွင်းခံစားချက်ကိုဖွဲ့ဆိုထားတဲ့သချင်းမျိုးဖြစ်တာကိုကျွန်ုပ်သိလိုက်ပါတယ်။ကျွန်ုပ်ကိုယ်တိုင်မက်ဒလင်ကိုကောင်းစွာတီးခတ်တတ်သူဖြစ်တော့မိသည့်အတန်ပေါင်းဖြစ်တီးဆိုနေတာကိုအတက်သိနေပါတယ်။သချင်းစာသားတွေဟာအလွမ်းဘက်ကိုအားပြုလွန်ပါတယ်။ကျွန်ုပ်အနေနဲ့ဇီတော်ကွင်းကိုသွားကြည့်ရန်လည်းမဖြစ်နိုင်။เจ้านายเสียรอจีตีทวายเห็นเนาะอเป็ดติมาဖြစ်ပါတယ်ဟဲ့กัปปิยะจีซีดอกวินเนี่ยบาตะลุเลยလို့မေးရင်ကျွန်ုပ်ဘယ်လိုပြန်ဖြေရမယ်ကိုမစဉ်းစားတတ်ပြီတကယ်တော့ကျွန်ုပ်ကဘုံကြီးเจ้าဝေယဝိဆအားလုံးကိုစောင့်ရွက်ပြီးနေရသူမဟုတ်ပါလားเสียรอဖေဟာซีดอกวินเนี่ยဇီဒီပထိုးပြက်ဒီကိုမိသူတွေတီထားကိုးကွယ်ခဲ့တာလေဖေဟာကျွန်ုပ်ရဲ့ရှောက်တင်ချက်ကိုကြားရတဲ့เสียรอကဒီကပ္ပိယကြီးဒီအကြောင်းကိုဘာလို့မေးပါလဲဆိုတဲ့အတွေးမျိုးနဲ့ကျွန်ုပ်ရဲ့မျက်နှာကိုစူးစိုက်စွာကြည့်နေပါတယ်။ဘာဖြစ်လို့လဲကပ္ပိယကြီး။သိကျင်လို့ပါဖေ။သိကျင်တော့လဲပြောပြရတာပေါ့။လွန်ခဲ့တဲ့နှစ်ပေါင်းများစွာကဒီဇီရောကွင်းနေရာသည်တောအုပ်နေရာကြီးဖြစ်ပါတယ်။လူသွားလူလာအရောက်ပေါက်နေပြီးတော့တေဝါပေါ်တဲ့နေရာဖြစ်တာမို့တေဝါအလိုရှိတဲ့အခါမှပဲတေဝါခုတ်ရန်အတွက်လူတို့ရောက်လာတဲ့နေရာလို့ဆိုရမည်ဖြစ်ပါတယ်။ထိုးစဉ်ကအရှိမအနောက်ကိုဖြတ်တန်းစီးစင်းလာတဲ့30ချောင်းဟာဇီရောကွင်းဟူဖြစ်ပေါ်လာမဲ့နေရာနဲ့အလွန်အလှန်ဝေးပါသေးတယ်။30ချောင်းကအနောက်ဘက်ကိုဆက်လက်စီးစင်းသွားရာတောင်မြောက်စီးစင်းနေတဲ့မြင်းမခမြစ်တဲကိုစီးဝင်ပါတယ်။မြင်းမခမြစ်ရဲ့တစ်ဖက်ကမ်းမှာဆွယ်ရည်မြို့ရှိပါတယ်။ရှေးမြမဘရင်မင်းများလက်ထက်ကမြေကမ်းနာမြို့တော်ဖြစ်ပါတယ်။လေကြီးများနဲ့ကုံစီကူးတန်းရောင်းဝယ်ရာမှာစိတ်ကမ်းမြို့အဖြစ်သတ်မှတ်ထားပါတယ်။လူနေအိမ်ကြီးများစွာရှိပြီးတော့အထူးစီကားထားပါတယ်ရှေးမြမမင်းတပါဟာမြင်မခမြစ်က30ချောင်းယူအတိုင်းရဲမက်ဘူပါများမင်းသားမင်းသမီးငယ်များနဲ့အတူစံတက်လာခဲ့ပါတယ်ဇီရောကွင်းလို့ဖြစ်ပေါ်လာမဲ့အရက်ကိုရောက်တဲ့အခါတော့သစ်ပင်ဝါပင်များကိုခုတ်ထင်ရှင်းလင်းစေပြီးယာယီထီးနှံအဖြစ်စံမြန်းတော်မူပါတယ်အဲ့ဒီတော့က30မျိုးဆိုတာတည်ရှိနေပြီသားလားမရှိသေးဘူးလားဆိုတာအတက်ပြောလို့မရနိုင်ဖြစ်ပါတယ်မြမမင်းတပါဟာဇီရောကွင်းနေရာမှာစံမြန်းရတာပျော်ပိုက်တာကြောင့်ဒီနေရာမှာဇီဒီပထိုးများကိုတီထားကိုးကွယ်ခဲ့ပါတယ်။မြမဘရင်နဲ့အပေါင်းပါတို့ဟာဇီရောကွင်းနေရာမှာလာပေါင်းများစွာနေထိုင်ပြီးမှမြင့်မခမြစ်ကိုလောင်းလှီများဖြင့်စုံစင်းသွားခဲ့ကြပါတယ်။နှစ်ပေါင်းများစွာကြာပြီးဆိုတော့ဇီဒီပထိုးတွေလည်းဟောင်းလွမ်းပြက်စီကုန်ပြီ။30ချောင်းကလည်းနှစ်စဉ်ရေတိုက်စားပြီးကမ်းပါပြူတော့ဇီရောကွင်းထိရောက်လာတယ်။အချို့ဇီဒီတော်တွေကချောင်းရီတိုက်စားလို့ကမ်းပါပြူတဲ့အထည်ပါသွားကြတယ်။ချောင်းရီအလင်ကပြင်းထန်တော့ချောင်းကန်းနာဇီဒီပထိုးတွေမပြူကြမပြတ်စီအောင်ကာကွယ်ဖို့ဆိုတာလေမလွယ်လှပြီဘူး။အခုကပ္ပိယကြီးဖူးတွေ့နေရတဲ့ဇီဒီပထိုးတွေဟာရှေးဟောင်းတမိုင်းဝင်နေပဲ။30မျိုးရဲ့တက်တန်းအရှိကြအောင်ဇီဒီပထိုးတွေပါပဲ။ဇီဒီပထိုးဟောင်းတွေရေတိုက်စားလို့ပြူကြပြတ်စီသွားတဲ့အခါဇီဒီပထိုးအတွင်းမှာထာပနာထားတဲ့ဗုဒ္ဓရုပ်ပါတော်တွေရှိခဲ့ငွေရင်းကားတွေကိုရွာသားတွေကတွေ့လို့ဆရာတော်စီမှာလာရောက်အနှံထားတဲ့အခါဖះကန်းထဲမှာအပူဇော်ခံထားတာကိုကျွန်ုပ်လည်းအမြင်ပဲဖြစ်ပါတယ်အချို့ရွာသားတွေကလောဘစိတ်နဲ့ဌာပနာပစ္စည်းတွေကိုရောင်းစားခဲ့လို့ဒုက္ခတွေ့ခဲ့ရတဲ့တာတကတွေကိုလည်းကြားခဲ့ပြီးဖြစ်ပါတယ်ဒါနဲ့ကပ္ပိယကြီးဘုန်းကြီးတို့အကြောင်းကိုရောက်နေတာကြာပြီးအခုမှဘလို့စိတ်ကူးပေါက်ပြီးမေးမြန်းရတာလဲဆရာတော်ကြီးကကျွန်ုပ်အားရှင်းလင်းပြောပြပြီးမောပန်းသွားဟန်လည်းရှိပါတယ်ကျွန်ုပ်ကဒီရှေးဟောင်းစီဒီပထိုးတွေကိုပြုပြင်မဲ့ဒါရခါကြီးပေါ်ပေါက်လာရင်ဒီနေပြည်မှာဗုဒ္ဓသာသနာပုံမှုပွင့်လန်းလာမှာပဲလို့တွေးမိလို့ပါဖေ။ဒီနေ့နေ့တစ်ချိန်ချိန်တော့ပေါ်လာမှာပေါ့ကပ္ပိယကြီးရဲ့ကဲကဲ
ဖုန်ကြီးလဲရွာတဲ့ဘက်ဆုံးခံကြအောင်မယ်တင်းပါဗျာကျွန်ုပ်လဲအကြောင်းအတွင်းမှာအမိုက်တရိုက်သေးကိုခဲချင်းရန်တပြက်စီးကိုကင်ပြီးထွက်လာမိပါတယ်ပြိုးကပ်ပြရကြီးညအမောင်ပြိုးချိန်မှာအเจ้าမော်ကိုတက်လာတဲ့ခြေတံနဲ့အတူခေါ်တံကိုလဲကျွန်ုပ်ကြားလိုက်မိပါတယ်လာကိုကြီးဆောင်နေကောင်းသွားပြီလားအေးဗျာနေမကောင်းလို့အเจ้าကိုတော့မလာနိုင်ဘူးဆရာတော်ကမနေ့ကျရင်မြို့ထဲဆွန်းစွားကြမှာမို့ကျင်းဆက်နေရှာပြီဆရာတော်ကအသက်ရွယ်ရလာပြီမို့ကိုရင်လေးကိုရွာထဲဆွန်းခံခိုင်းမှုရှောက်တာလက်မခံဘူးဇင်းကြံရှောက်လို့ရနေသည်မြဆွန်းခံကြွမှာပဲတဲ့ကျွန်ုပ်ရဲ့စကားကြောင့်ကိုအေးဆောင်ကခေါင်းတဆက်ဆက်နှိပ်ပါတယ်ဆရာတော်ကရှေးတန်ဃာတော်ကြီးအတိုင်းဆောင်ရွက်ချင်တာကိုဟုတ်တယ်ဗျဒါနဲ့ကိုအေးဆောင်မေးစရာရှိတယ်ကိုအေးဆောင်ရဲ့အိမ်က0ခွင့်ပတ်နဲ့နီးကပ်နေတယ်မဟုတ်လားညဆန်းနှစ်နိုင်လောက်မှ0ခွင့်နဲ့ရမိန်းကလေးတစ်ယောက်ရဲ့တချင်းဆိုတန်ကိုကြားမိတာနှစ်ရက်ရှိပြီဘသူဘဝလဲဆိုတာကျွန်တော်သိကျင်လို့သွားကြည့်ကျင်နေတာဆရာတော်ကြီးတိမာလဲကြောက်လို့ကျွန်ုပ်ကစကားကိုမဆက်ပဲခဏရက်လိုက်ပါတယ်ဦးအေးဆောင်ကနားလဲသဘောပေါက်ပြီးခေါင်းညှိပ်ပြတဲ့အတွက်ကျွန်တော်လဲအဲ့ဒီလိုတချင်းဆိုတန်ကိုကြားမိတာကြာပြီဦးအေးဆောင်ကထိုကဲ့သို့တစ်ဆက်တည်းပြောပါတယ်ဒါဖြင့်ဘလို့လဲဗျခင်ဗျားသိတဲ့လောက်ပြောစမ်းပါဦးအာသိတယ်ဆိုပေမဲ့တချင်းဆိုတန်ကြားလို့ဇီရောကွင်းထဲကိုမသွားရဲပါဘူးကပ်ပီးယာကြီးရဲ့ဟမ်ဘာဖြစ်လို့လဲဗျအော်အိမ်ကမိမတမျိုးတမီထင်ပြီးပြဿနာရှာမှာစိုးလို့လေဒီလိုပြောတဲ့အတွက်ကျွန်ုပ်လည်းအတန်မထွက်အောင်ရဲမိပါတယ်အေးဗျာကျွန်တော်ကတော့တချင်းတန်ပြီးပြီးတသကြားမိပြီးကတည်းကသူလို့သူလို့ဖြစ်နေတယ်အဲ့ဒီဇီရောကွင်းထဲကညဘက်ဆိုရင်အော်ဟင့်ညဉ့်ညူတန်နေတော့ကြားရတယ်လို့ရွာသားတွေပြောဘူးတယ်တခါကအရမ်းမူးပြီးပြန်လာတဲ့တရက်လေးပင်ရွာသားတယောက်ကိုဒီလိုစကားအဆချီပြီးဦးအေးဆောင်ကအဖြစ်ပြက်တစ်ခုကိုပြောပြပါတယ်တရက်လေးပင်ရွာသားထုံးမောင်ကရွာမရွာမခင်ဝင်းရဲ့အိမ်ကနေအရက်တောက်ပြီးဇီရောကွင်းကိုဖျက်လို့သူ့ရွာကိုပြန်มาတယ်ဇီရောကွင်းထဲကိုအရောက်မှာသူ့ရှိကဖျက်လျှောက်သွားတဲ့မင်းကလေးတယောက်ကိုလာရောက်ဖြင့်မြင်တွေ့လိုက်မိပါတယ်ဟဲ့ကောင်မလေးနင်ဘယ်သွားမလို့လဲခင်ဝင်းကနောက်မှလိုက်သွားရင်မေးပါတယ်မင်းကလေးကတော့ဘာမှပြန်မပြောချောင်းဆင်းလန်အတိုင်းရှောက်သွားပါတယ်ဒီကောင်မလေးကညဘက်ကြီးဘယ်သွားမလို့လဲမသိဘူးဒီလိုခင်ဝင်းကတယောက်တည်းပြောဆိုပြီးနောက်မှမင်းကလေးရဲ့အနောက်ကနေလိုက်လာပြီးမောင်ရီထဲကိုအရောက်မှာရှေ့မှာသွားနေတဲ့မင်းကလေးဟာပျောက်ချင်းမလှပျောက်သွားပါတယ်ခင်ဝင်းလည်းသပင်မွေးတွေထောင်သွားပါတယ်အယံမူးနေတဲ့အချိန်နဲ့ပျောက်ွယ်သွားရပါတယ်ခင်ဝင်းလည်းချောင်းထဲကိုဟူကြည့်တီကြည့်နဲ့တစ်ဖက်ကမ်းမဘော်ကိုပြေးတက်ခဲ့ပါတယ်ဟဲ့ကောင်ခင်ဝင်းကြောင်တောင်နဲ့ဘာဖြစ်လာတာလဲအိမ်ရောက်တာနဲ့မျက်လုံးအဝိုင်းသားနဲ့ဘာစကားမှမပြောဘဲငြိမ်နေတဲ့ခင်ဝင်းကိုသူ့အကူလှိုင်တူးကမေးပါတယ်ဟိုဟိုလေဇီရောကွင်းထဲမှာကောင်မလေးအေးကောင်မလေးဘာဖြစ်တယ်လဲကောင်မလေးကျွန်တော်ရှေ့ကသွားနေရင်ကနေပျောက်သွားတယ်အော်အရက်တွေတအားမူးလာပြီးမြင်ကျင်တာမြင်လာတာနဲ့တူတယ်ဒီလိုသူ့အကူကပြောတော့ခင်ဝင်းဟာမခံချင်စိတ်ဖြစ်သွားပြီးအဲ့ရဲကိုဝင်းကအိတ်ဆက်လိုက်ပါတယ်အဲ့ဒါလို့အဖြစ်ပြက်မျိုးတော့ကြားဘူးတယ်ကဲညီနဲ့လာပြီးကပ်ပြရကြီးလဲမနဲ့စွန့်ထချက်ရအောင်မယ်မဟုတ်လားကျွန်ုပ်လည်းဦးအေးဆောင်ပြန်သွားတာနဲ့အဲ့ရဲကိုဝင်းခဲ့တော့တဏီကုံပင်ပန်းထားတာမို့ခေါင်းချတာနဲ့အိပ်ပျော်သွားပါတယ်ဘာမှမကြလိုက်နားထဲမှာအိုးစီဘုံမောင်းတံများကြားရတဲ့အတွက်ကျွန်ုပ်လည်းအဲ့ရဲကလန့်လို့သွားရပါတယ်အသေးချနားဆွင့်ကြည့်လိုက်တော့ဇီရောကွင်းထဲကကြားရတဲ့အတန်ဖြစ်နေမှန်သိရပါတယ်ကျွန်ုပ်လည်းအကြောင်းအရှိကိုလာခဲ့ပြီးဇီရောကွင်းထဲကိုအာယုံစူးစိုက်ပြီးကြည့်လိုက်ပါတယ်ဇီရောကွင်းထဲမှာမီးတုပ်ရောင်များကိုလှမ်းမြင်ရပါတယ်ဒီလိုကြည့်နေစင်ပါပဲအိုးစီတန်နေဟာရုပ်ချီးပျောက်ကွယ်သွားပါတယ်အလင်းရောင်တွေလည်းပျောက်ကွယ်သွားခဲ့ပါတယ်ငါးစိတ်တွေချောက်ချားနေတာများလားထိုစင်မှာကျွန်ုပ်ရဲ့နောက်နာကခြေတံကြားမိတဲ့အတွက်လှည့်ပြီးကြည့်မိပါတယ်ဘာဖြစ်လို့လဲကပ်ပီးယာကြီးစီရောကွင်းနဲ့ရဦးစီဘုံမောင်းတန်ကြီးကြားလို့ပါဖေဟာကပ်ပီယာကြီးစိတ်ထင်လို့နေမှာပါသွားအိတ်တော်သွားကျွန်ုပ်လည်းအိတ်ဆက်ရန်အတွက်အိတ်ရဲကိုဝင်ပြီးခေါင်းအုံမော်ခေါင်းချမိအောင်ရှိသေးစီရောကွင်းနဲ့ကတချင်းဆူတန်ကိုကြားရပါတယ်ဒါကြောင့်အိတ်ရဲကထွက်ပြီးမီးအုပ်ဆောင်ကိုယူပါတယ်ဆရာတော်ကြီးမသိအောင်စီရောကွင်းဘက်ကိုကျွန်ုပ်ထွက်လာခဲ့ပါတယ်အလိုချောင်းကံပါပေးဇီရီပြက်နာမှာတော့အဖြူရောင်အင်းကြီးအဖြူရောင်ထိုင်မသိန်းလုံးကြီးဝတ်ဆင်ထားတဲ့အသက်20အရွယ်မိန်းကလေးဟာလွမ်းဆွေးပွဲတခြင်းကိုတီးဆိုနေပါတယ်။ကျွန်ုပ်လည်းတစ်ပင်အကွယ်ကအမောင်ရိတ်ကိုအာကိုပြီးတော့ကြွယ်လို့ကြည့်နေပါတယ်။မိန်းကလေးရဲ့ပခုံးပေါ်မှာပဝါဖြူကလေးဟာဟ
ဟူဒီလွင့်လို့နေပါတယ်။မိန်းကလေးဟာပားပြင်ကမျက်ရည်တွေကိုတုပ်နေပါတယ်။တချင်းနဲ့ဆုံးနာနဲ့ဇီဒီပြက်ရဲ့တစ်ဖက်ကိုရှောက်သွားပါတယ်။ဇီဒီပြက်ကကွယ်သွားတဲ့အတွက်ကျွန်ုပ်ကမိန်းကလေးကိုမမြင်ရတော့ဘူး။ကျွန်ုပ်လည်းရဲစိတ်တင်းပြီးတော့ဇီဒီပြက်နာအမြန်လျှောက်လာခဲ့မိပါတယ်။ဟဲ့ဟဲ့မိန်းကလေးဒီလိုခေါ်လိုက်ရင်လည်းသူမကိုကြည့်ရတာချောင်းထဲကိုကျသွားတော့မယ်လို့စိတ်ကထင်ပြီးလှမ်းအော်လိုက်မိပါတယ်။စီဒီရဲ့တစ်ဖက်မှာကြောက်ကမ်းမကြီးဖြစ်နေတော့ကြောက်ထဲကိုငုံကြည့်တော့လဲဘာမှမတွေ့ရတဲ့အတွက်ကျွန်ုပ်လဲကြောက်စိတ်ဝင်လာပြီးတော့ကြောင်းကိုဟန်မပြတ်ပြန်ခဲ့ပါတယ်ကြောင်းရောက်မှာဇီရိုကင်းထဲမှာကျွန်ုပ်ရဲ့မီးအုပ်ဆောင်ကြံရစ်ခဲ့တာကိုသတိထားမိပါတော့တယ်အဲ့ဒီညကကျွန်ုပ်လဲတော်တော်နဲ့အိတ်မပျော်ပဲရှိနေခဲ့ပါတယ်ကပ္ပီယာကြီးညကဇီရိုကင်းကိုထွက်သွားတာသိတယ်ဇီရိုကင်းနေရာမှာယာယီထီးနန်းစိုက်သွားတဲ့မြန်မာမင်းနဲ့အတူပါလာတဲ့မင်းသမီးလေးတစ်ပါးဟာငှက်ဖျားယောဂာနဲ့ကံတော်ကုံသွားရှာတယ်မင်းသမီးလေးဟာစိတ်ရဆွဲလန်းမှုကြောင့်မကြွလို့သေးပဲပရလောကသားဘဝနဲ့ဇီရိုကွင်းထဲမှာကျင်လည်ကျက်စားနေတာလာတာတဲ့ညတွေမှာဇီရိုကွင်းထဲကသချင်းဆူတန်ကိုကြားနေရတာကြာပြီးကပ္ပီယာကြီးရဲ့ပရလောကသားတွေကသွေးဆောင်တာကိုလူတွေကတကယ်ထင်ပြီးစူဇန်လေးလာမိရင်တော့သွေးလန့်သွားတာမျိုးတွေရှိတယ်ကွတပည့်တော်ဆင်ခြင်မိပါပြီဖေယားကျွန်ုပ်လည်းလာတာတဲ့ညတွေမှာကြားရတဲ့သချင်းဆူတန်ကိုဂရုမထားတော့ပဲနေလိုက်ပါတယ်။လာတာညမှာမြင်တွေ့ခဲ့ရတယ်။မင်းသမီးလေးကိုလည်းဖះရှိခိုးပြီးတိုင်းအမျှအတန်ပေးဝေခဲ့ရ။မကြမီမှာလည်းထိုဇီရိုကွင်းကသချင်းတန်ကိုလုံးဝမကြားရတော့ဘူး။မင်းသမီးလေးဟာကြွတန်းရပြီးတော့အခြားသောဘဝကိုရောက်သွားပြီလို့ကျွန်ုပ်စိတ်ကတော့မှတ်ယူဝန်တာမိပါတော့တယ်။ကဘာတလွားထူးခြားဆန်ပြတဲ့ပရာလောကဖြစ်ရဲ့ဇလန်းလေးတွေကိုဆက်လက်ပြီးတော့နားဆင်ခံစားကြည့်ကြပါအောင်เนาะအခုပထမဆုံးပြောပြပေးမယ့်ဇလန်းကတော့သွေးထွက်နေတဲ့အိမ်ဆိုတဲ့ဇလန်းပဲဖြစ်ပါတယ်ဒီဇလန်းလေးအစပြုခဲ့တာကတော့1986ခုနှစ်ကပြင်သစ်နိုင်ငံကမြို့ငယ်လေးတစ်ခုရဲ့အိမ်တစ်လုံးမှာဖြစ်ပါတယ်ထိုအိမ်ကိုသွေးထွက်နေတဲ့အိမ်လို့ရည်ရွယ်ထားခြင်းပဲဖြစ်ပါတယ်ဒီသွေးထွက်နေတဲ့အိမ်ဆိုတာပြင်သစ်နိုင်ငံမြို့ငယ်လေးတစ်ခုမှာရှိပြီးတော့1986ခုနှစ်မှာမိသားစုတစုဟာထိုအိမ်လေးမှာနေထိုင်မှုပြောင်းရွှေ့လာကြပါတယ်။သူတို့နေထိုင်ပြီးတလားကန့်ကြာတဲ့အခါမှာတော့အိမ်မှာထူးခြားမှုတွေကိုစတင်ပြီးတော့ကြုံတွေ့လာရပါတယ်။အိမ်ရဲ့အောက်ထပ်ကနေကြီးသွားတန်နေလို့ကြားလာရပါတယ်။ဒါပေမဲ့ဘေးအိမ်တွေကအတန်းလို့ထင်ကြပေမဲ့လည်းဒီကြီးသွားတန်နေဟာရက်ဆက်ဆူသလိုကြားလာရတဲ့အတွက်သွေးယူသားယူမဟုတ်မှန်းအိမ်ရှင်ဖြစ်သူတွေကရိမ့်မိလာကြပါတယ်။တရက်မှာတော့အိမ်ရှင်မဖြစ်သူဟာမီးဘူကန်နဲ့ချက်ပြုတ်နေတော့ဘေးနေရံပေါ်ကိုအနီရောက်ရေတွေတဆက်ဆက်နဲ့စီးကြလာတာကိုတွေ့လိုက်ရပါတယ်။ခင်မုန်းဖြစ်သူကိုပြောပြတဲ့အခါမှာတော့နေရံကအောက်ခံစီစည်းတွေဟာအဆူပြန်ပြီးတော့နေရံမျက်နှာပြင်ပေါ်မှာထင်လာတယ်လို့သတ်မှတ်ပြီးအရေးမကြီးဟန်နဲ့ပဲထားလိုက်ပါတယ်။ဒါပေမဲ့လည်းအိမ်ရဲ့အခြားနေရာတွေမှာအဲ့ဒီလိုပုံစံတွေဖြစ်လာတဲ့အခါမှာတော့သူတို့ဟာရဲကိုအကြောင်းကြားလိုက်ပါတယ်။နောက်ပိုင်းရဲဌာနကစုံစမ်းစစ်ဆေးမှုတွေပြုလုပ်တဲ့အခါမှာထွက်လာတဲ့အဖြေကတော့နိုင်ရံဒီမှာတုတ်ထားတဲ့ဆေးအနီတွေဟာအိမ်တုတ်ဆေးတွေမဟုတ်ပဲလူရဲ့သွေးတွေဖြစ်တယ်ဆိုတာပါပဲအိမ်ရှင်မိသားစုဟာအိမ်မှာတစ်ပတ်လောက်မနေဘဲနဲ့တခြားကိုသွားပြီးနေခဲ့ပါတယ်သူတို့မရှိချိန်မှာလည်းအိမ်ကိုတော့သေးချခတ်ခဲ့ပြီးတော့ကျန်းပြင်ပေါ်မှာပေါရံမှုန်ကြီးဖြူးခဲ့ပါတယ်ဒါကတော့အိမ်ထဲမှာတစုံတဦးရှိမယ်ဆိုရင်ကျန်းပြင်မှာခြေရပေါ်အောင်လို့ပဲဖြစ်ပါတယ်ဒါပေမဲ့တပတ်ကြာပြီးတော့သူတို့ပြန်ရောက်တဲ့အချိန်မှာစစ်ဆေးကြည့်တဲ့အခါမှာတော့ကြမ်းခင်းမှာဘလူချီယာမျိုးမှမတွေ့ရပါဘူးဒီအိမ်ရဲ့အောက်ကိုတူးကြည့်ကြတဲ့နောက်မှာတော့အိမ်အောက်ကနေပြီးဂျာမန်စစ်သားအယောက်90ရဲ့အလောင်းတွေပေါ်ထွက်လာခဲ့ပါတယ်ဒုတိယကမ္ဘာစစ်အတွင်းကမြုပ်နှံခံခဲ့ရတဲ့ဂျာမန်စစ်သားတွေရဲ့အလောင်းတွေပဲဖြစ်ပါတယ်ဒါကြောင့်လည်းထိုကိစ္စဖြစ်ပြီးနောက်ပိုင်းမှာထိုအိမ်ကိုသွေးထွက်နေတဲ့အိမ်လို့ခေါ်စမတ်ပြုကြပါတယ်ကမ္ဘာဖြစ်ရမှန်ပရလောကဇလန်းတွေထဲမှာတော့ပြင်သစ်နိုင်ငံကဒီအိမ်ငယ်လေးဟာလေလူပြောများတဲ့ဇလန်းလေးတစ်ခုပဲဖြစ်ပါတယ်ခင်ဗျာနောက်ထပ်ပြောပြပေးမယ့်ဇလန်းလေးကလာလူရိုနာဆိုတဲ့မက္ကစီကန်တရဲမာလီရဲ့အကြောင်းပဲဖြစ်ပါတယ်လာလူရိုနာဆိုတဲ့မက္ကစီကန်တရဲမာလီကိုတော့ပရိသတ်များလည်းယဉ်နီပီသားဖြစ်ပါလိမ့်မယ်သူမရဲ့နာမည်ရင်းကမာရီယာဖြစ်ပြီးတော့မက္ကစီကန်မိန်းကလေးတူဖြစ်ပါတယ်သူမဟာဆင်းရဲသူမလေးတစ်ယောက်ဖြစ်ပြီးလူချမ်းသာအမျိုးသားတဦးနဲ့လက်ထပ်ခဲ့ပါတယ်သူတို့လင်မယားဟာသားသမီးတွေရလာပြီးနောက်ပိုင်းမှာတော့ခင်မွန်းဖြစ်သူဟာသူမအပေါ်စိတ်ဝင်စားမှုညှော်နှဲလာပါတယ်ဒီနောက်တော့တခြားမိန်းမတစ်ယောက်နဲ့ဇလန်းနေဖြစ်နေတယ်လို့သိရပြီး
မာရီယာဟာအလွန်စိတ်ထိခိုက်ပြီးတော့နာကြီးခဲ့ပါတယ်။ဒါကြောင့်သူမခင်မုံကိုထိရောက်တဲ့လက်စားချေမှုကိုပြုလုပ်ဖို့အတွက်ကလေးတွေကိုမြစ်ကမ်းမှာခေါ်သွားပြီးမြစ်ထဲကိုပစ်ချပြီးရေနှစ်တက်ခဲ့ပါတယ်။ဒေါသစိတ်မှုန်နေတဲ့မာရီယာဟာကလေးတွေကိုမြစ်ထဲပစ်ချပြီးမှအတိတ်တရားပြန်ဝင်လာခဲ့ပါတယ်။ဒါပေမဲ့သူမရဲ့ကလေးတွေကတော့မြစ်ထဲမှာရေနှစ်ပြီးတော့သေဆုံးသွားခဲ့ကြရပြီဖြစ်ပါတယ်။သူမဟာကလေးတွေကိုတပြီးတော့မြစ်ကမ်းတစ်လျှောက်အပြေးအလွှာပြန်ပြီးလိုက်ရှာနေပါတယ်။နောက်ဆုံးတော့သူမလည်းမြစ်ထဲကိုခုန်ချပြီးတက်တည်ခဲ့ပါတယ်။သူမဟာမကြွမလွတ်ပဲမြစ်ကမ်းတွေနာမှာသူမရဲ့ကလေးတွေကိုယခုတိုင်လိုက်ရှာရရှိတယ်လို့ဆိုကြပါတယ်။မာရီယာတစ်ဖြစ်လဲလာလိုရိုနာကိုကြုံဘူးကြသူတွေပြောကြတာကတော့သူမဟာအဖြူရောင်ကာဝန်ကိုဝတ်ဆင်ထားပြီးတော့တကူလုံးရေတွေရွှဲလျက်တဆက်ဆက်နဲ့ရေတွေကျနေတယ်လို့ဆိုပါတယ်။တချို့သူတွေပြောကြတာကတော့တချို့သောကလေးငယ်တွေကိုသူမဟာသူမရဲ့သားသမီးတွေနဲ့မှားပြီးတော့ဖန်စီခေါ်ယူသွားတတ်ကြောင်းပြောကြပါသေးတယ်။တေးကြတာတစ်ခုကတော့မက္ကစီကန်ကလေးငယ်တွေအများစုဟာလာလိုရိုနာဆိုတဲ့မာရီယာရဲ့အကြောင်းကိုအိယာဝင်ပုံပြင်တပွဲနားထောင်ပြီးတော့ကြီးပြင်းလာကြတာပါပဲ။လာလိုရိုနာနဲ့ပတ်သက်ပြီးတော့ရုပ်ရှင်တချို့လည်းထွက်ရှိခဲ့ပြီးရာဇဝင်ထဲမှာတော့လူပြောများကြတဲ့မက္ကစီကန်ကတရေမလေးတယောက်ပဲဖြစ်ပါတယ်။ခုထပ်ပြီးပြောပြပြီးမှကတော့ချူကာပရာဘာဆိုတဲ့စိတ်သွေးဆုပ်ကောင်အကြောင်းပဲဖြစ်ပါတယ်။ထိုတဲ့ဘာဟာစိတ်သူအစရှိတာတွေကိုသွေးဆုပ်ယူတဲ့တဲ့ဘာပဲဖြစ်ပါတယ်။လက်တင်အမေရိကမှာစတင်ပြီးသိရှိခဲ့ကြတဲ့ထိုတဲ့ဘာဟာသားပိုက်ကောင်နဲ့တဏ္ဍူပြီးတော့လက်ဘင်းကနေအမိအထိထောက်လျှောက်စူးတောင်တွေရှိပါတယ်။ပြီးတော့သူ့မှာနီးရဲပြီးကြီးမားတဲ့မျက်လုံးတွေလည်းရှိပါသေးတယ်။1995ခုနှစ်မှာပူရာတိုရီကိုဆိုတဲ့မြို့ငယ်လေးမှာစိတ်ရှိကောင်သွေးဆုပ်ခံရတာကနေအစပြုပြီးတော့ချူကာပရာဘာဆိုတဲ့စိတ်သွေးဆုပ်ကောင်ရဲ့တည်ရင်ဟာပြန့်နှံ့လာခဲ့ပါတယ်။ဒီစိတ်သွေးဆုပ်ကောင်ကိုအမေရိကန်နဲ့မက္ကဆီကိုတဝိုက်မှာအဓိကတွေ့ကြရတာဖြစ်ပေမဲ့ရုရှားနဲ့ဖိလစ်ပိုင်တို့မှာလည်းထိုတရဝါနဲ့အလားတူပုံစံဖြစ်ရက်တွေကြုံခဲ့ရတယ်လို့မျက်မြင်သက်တည်တွေကပြောဆိုကြပါတယ်။ဒါပေမဲ့လည်းဓာတ်ပုံဗီဒီယိုတွေနဲ့သက်တည်ဖန်ယူထားနိုင်ခြင်းတော့တိတိကျကျကြီးမရှိကြပါဘူး။မျက်မြင်သက်တည်တွေအားလုံးရဲ့ပြောကြားချက်တွေအရတော့ချူကာပရာဘာဆိုတဲ့စိတ်သွေးဆုပ်ကောင်ဟာဝတ်မှုအငယ်စားလောက်ရှိပြီးတော့သားပိုက်ကောင်ပုံတံရှိပါတယ်။နီးရဲကြီးမားတဲ့မျက်လုံးတွေရှိပြီးလက်ဘင်းကနေကြိုးယူထိစူးတောင်တွေတောက်လျှောက်ရှိပါတယ်။ဒီတရွာကစိတ်နဲ့သူတွေကိုအဓိကထားပြီးတော့သွေးဆုပ်ယူရဲဆိုပေမဲ့လည်းအခြားတရွာတချို့ကလည်းသွေးဆုပ်တက်ဖြတ်ခဲ့တယ်လို့ဆိုကြပါတယ်။ဒီတရွာဟာသွေးဆုပ်ယူတဲ့တရွာဖြစ်တာမို့ဗမ်ပိုင်ယာဆိုတဲ့သွေးဆုပ်ဖုတ်ကောင်အမျိုးစားတဲ့ထည့်သွင်းသတ်မှတ်ခြင်းခံရပါတယ်။ပူရာတိုရီကိုမြို့မှာယာနဲ့ချီတဲ့စိတ်သူနဲ့အခြားတရွာတွေသွေးဆုပ်တက်ဖြတ်ခံရတာကိုအချို့လူတွေကတော့ခွေးယူဒါမှမဟုတ်လေအရင်စိတ်ဝင်နေတဲ့ခွေးတကောင်ရဲ့လက်ချက်လို့မှတ်ယူကြပြီးတော့တချို့ကတော့စိတ်သွေးဆုပ်ကောင်ရဲ့လက်ချက်လို့ယုံကြည်ကြပါတယ်။ကိုရီကြုံခွဲ့မြင်ခဲ့ရသူတွေကတော့စိတ်သွေးဆုပ်ကောင်ရဲ့လက်ချက်လို့အတိအကျဆိုကြပါတယ်။နေရာဒေသချင်းမတူကြတဲ့နေအသီးသီးကမြတ်မြင်သက်တည်တွေကိုစာရွက်ပေါ်မှာသူတို့မြင်ရတဲ့စိတ်သွေးဆုပ်ကောင်ရဲ့ပုံကိုအကျမ်းရေးဆွဲခိုင်းတဲ့အခါမှာတော့မြတ်မြင်သက်တည်တွေရဲ့ပုံတွေအားလုံးဟာအနီးဆက်ဆုံးတူနေတာကိုတွေ့ကြရပါတယ်။ထိုတရွာနဲ့ပတ်သက်ပြီးတော့စုံစမ်းစစ်ဆေးမှုတွေပြုလုပ်ခဲ့ကြပြီမယ်လေ။လက်အနေငယ်ကြာပြီးချိန်ကစပြီးယနေ့ထိအောင်ထပ်မံပြီးတော့ထိုစိတ်သွေးဆုပ်ကောင်ကိုမြင်ရခြင်းကြားရခြင်းနဲ့တရွာတွေထပ်ပြီးတော့သွေးဆုပ်ခံရခြင်းမျိုးလုံးဝထပ်မရှိတော့တဲ့အတွက်ထိုတရွာကိုအားလုံးကမိပြောက်သွားခဲ့ကြပြီဖြစ်ပါတယ်ဒီစိတ်သွေးဆုပ်ကောင်ကိုဒန္နာယီဇလန်တစ်ခုဖြစ်တာသူ့တေတီတွေကသတ်မှတ်လိုက်ကြတယ်လို့ဆိုပါတယ်သူပေါ်ထွက်လာတဲ့1995ခုနှစ်ကနေလက်အနေငယ်အတွင်းသွေးဆုပ်တက်ဖြတ်တာတွေရှိခဲ့ပြီးတော့အဲ့ဒီမတိုင်ခင်ကလည်းမသိခဲ့မကြားခဲ့ကြရသလိုအဲ့ဒီနောက်ပိုင်းလည်းထပ်ပြီးတော့မမြင်ရမကြားရတော့တဲ့အလွန်ထူးဆန်းတဲ့တရွာပဲဖြစ်ပါတယ်ဒါကြောင့်လည်းဖြေရှင်းမရခဲ့တဲ့ပြုတ်ဆန်းကျင်မှုများဆိုတဲ့စီးရင်ထဲမှာချူကာပရာဘာဆိုတဲ့စိတ်သွေးဆုပ်ကောင်ဟာထည့်သွင်းသတ်မှတ်ခြင်းခံခဲ့ရပါတယ်။နောက်ထပ်ပြီးပြောပြပေးမယ့်ဇာလံတစ်ခုကတော့သွေးဆုံးသောမယ်ရီဆိုတဲ့ Bloody Mary ဇာလံပဲဖြစ်ပါတယ်။ဒီဇာလံကတော့ဖြစ်ရမှန်ဆိုတာထက်ဗဇက်ရာဇဝင်အဖြစ်နဲ့ထင်ရှားလူသိများတဲ့ဇာလံတစ်ခုဖြစ်ပါတယ်။ဒန်နာယီတစ်ခုလို့ပြောလို့ရပြီးတော့ဖြစ်ရမှန်ဟုတ်မဟုတ်တိတိကျကျကြီးတော့ပြောဆိုလို့မရပါဘူး။Bloody Mary ဆိုတဲ့မြို့ပြရာဇဝင်ဇာလံက
မယ်ရီဝော့ဆိုတဲ့မိန်းမငယ်လေးတယောက်ရဲ့အကြောင်းပဲဖြစ်ပါတယ်။သူမဟာအရန်ချောမောလှပတဲ့မိန်းကလေးတယောက်ဖြစ်ပါတယ်။သူမရဲ့အချိန်တော်တော်များများကိုသူမဟာရေချိုးခန်းထဲကမှန်ကိုကြည့်ရင်လည်းကုံဆုံးလေးရှိပါတယ်။သူမရဲ့လှပတဲ့မျက်နှာကိုမှန်ထဲမှာကြည့်ရင်အမြဲဂုဏ်ယူလေးရှိသူဖြစ်ပါတယ်။ဒီလိုနဲ့တရက်မှာတော့သူမဟာအလွန်ဆိုးရွားတဲ့မတော်တဆမှုတစ်ခုကိုကြုံခဲ့ရတယ်လို့ဆိုပါတယ်။ဒီမတော်တဆမှုကြောင့်လည်းသူမရဲ့မျက်နှာမှာဒဏ်ရာရရှိခဲ့ပြီးတော့အလှအပတွေပျက်စီးသွားခဲ့တယ်လို့ဆိုပါတယ်။သူမရဲ့မိတ်ဆွေတွေဟာသူမကိုမြင်မယ်ရီဝော့မန်တော့မမှတ်မိကြတော့ပါဘူး။သူမဟာအရင်ကလှပခဲ့တဲ့မျက်နှာလေးကိုပဲပြန်ပြီးလိုချင်ခဲ့ပါတယ်။ဒါကြောင့်ညတညမှာတော့မယ်ရီဟာရေချိုးခန်းထဲကမှန်ရှိမှရပ်ပြီးတော့တဲထန်စွာငိုကြွေးပြီးမှန်ကိုခွဲပစ်လိုက်ပါတယ်။ဒီနောက်တော့သူမရဲ့အရင်မျက်နှာပြန်ရအောင်ရှာမယ်လို့သစ္စာပြုပြီးထိုမှန်ထဲဝင်သွားပြီးတဲ့နောက်မှာတော့သူမကိုဘယ်တော့မှထပ်ပြီးမတွေ့ကြရတော့ဘူးလို့ဗဇက်ရာဇဝင်အနေနဲ့ပြောစကားရှိခဲ့ပါတယ်။ထိုရာဇဝင်ဇလန်းဟာဖြစ်ရမှန်လို့ပြောဖို့ခက်ခဲပေမဲ့လည်းထိုမိန်းကလေးဟာတကယ်ရှိခဲ့တယ်လို့လည်းဆိုကြပြန်ပါတယ်။နောက်ပိုင်းမှာမိန်းမငယ်လေးတွေဟာရေချိုးခန်းထဲမှာမိအကုံမှိတ်ပြီးတော့မှန်အရှိမှရက်ပြီးသွေးဆွန်းသောမယ်ရီလို့သုံးချိန်ခေါ်လို့ရှိရင်မှန်ထဲမှာမယ်ရီဝော့ရဲ့မျက်နှာကိုဘိုးတော်မြင်ရတယ်လို့ဆိုပါတယ်။ဒီပါဇက်ရာဇဝင်ဇလန်းလေးကလည်းဖြစ်ရမှန်တရေတစီဇလန်းမိချာမှာရေပန်းစားတဲ့ဇလန်းလေးတစ်ခုပဲဖြစ်ပါတယ်။နောက်ထပ်ဇလန်းလေးတစ်ခုကိုပြောပြပါဦးမယ်ခင်ဗျာ။ဒီဇလန်းကတော့ရုရှားအရှိတ်ဘက်ပိုင်းမှာအရင်ခေတ်ကပြောစမှတ်ပြုခဲ့ကြတဲ့ဒန်နာယီဟောင်းတစ်ခုရှိပါတယ်။အဲ့ဒီဒေသမှာအာချီဘဲလို့ခေါ်တဲ့ရှုံ့ဘွတ်အိုင်ဒီထဲမှာနေထိုင်တတ်တဲ့မကောင်းဆိုးဝါးတစ်ကောင်ရှိခဲ့ပါတယ်။သူမကောင်းဆိုးဝါးနဲ့ထိတ်တိုက်တွေ့ဆုံမှုတွေဟာပြန်လည်မရှိခဲ့တဲ့အတွက်သူနဲ့ပတ်သက်ပြီးအထောက်ထားခံခံလုံလုံကြီးတော့မရှိခဲ့ပါဘူး။သူဟာရှွန့်ဘွတ်အိုင်ကြီးတွေမှာနေထိုင်တတ်ပြီးတော့လူနဲ့တရိစံတွေကိုတော့လိုက်လံဖမ်းဆီးတပ်ဖြတ်တာမျိုးလုပ်လို့မရှိပါဘူး။ဒါပေမဲ့လည်းသူနဲ့ထိတ်တိုက်တွေ့သွားတဲ့ဘသူမဆိုရှွန့်ဘွတ်အိုင်နဲ့ဆွဲချခံရပြီးအသက်ဆုံးရှုံးရပါတယ်။ထို့တော်ဘာဟာအရက်ရှိရှိလူပုံတန်ရှိပြီးတော့တကူလုံးကိုတိတ်ရွတ်တိတ်ခတ်တည်နေရင်ကြီးရှင်မော်ရီရှွန့်ဘွတ်တီဖုံးအုံနေတော့ဆွန့်တင်းဆိုတဲ့တရဝါမျိုးပဲဖြစ်ပါတယ်။သူနဲ့ပတ်သက်တဲ့ဆွန့်တင်းဆိုတဲ့ရုပ်ရှင်ဇာတ်ကားတွေလည်းရှိခဲ့ပါတယ်။အာချီဘဲလို့နာမည်ပေးထားတဲ့ဒီတရဝါကိုတော့ရှေ့ခေတ်ကတကယ်ရှိခဲ့တဲ့မကောင်းဆိုးဝါးတစ်ကောင်ဖြစ်သတ်မှတ်ထားပြီးယခုအထိတော့ပါဇက်ရာဇဝင်အနေနဲ့သာပြောဆိုလျက်ရှိကြပါတယ်။အင်ဒိုနီးရှားနိုင်ငံရဲ့ရာဇဝင်မှာတရေတစီနဲ့ဝိညာဉ်ဆက်လံတချို့ဟာအရင်မဲထင်ရှားလှပါတယ်။ပွန်ဒီယာနက်ဆိုတဲ့တရေမကတော့အင်ဒိုနီးရှားရဲ့နာမည်အကြီးဆုံးဒဏ္ဍာရီတစ်ခုပဲဖြစ်ပါတယ်။ပွန်ဒီယာနက်ကိုကွန်ဒီယာနက်လို့လည်းခေါ်ကြပါသေးတယ်။သူတို့ဒေသတွေရဲ့ပြောစကားအရတော့ရှွန့်ညွန့်အိုင်တွေဟာမကောင်းဆိုးဝါးနမိတ်ဆောင်တယ်လို့ဆိုပါတယ်။ကပော့စ်မြစ်နဲ့လန်ဒတ်မြစ်အဲ့ဒီမြစ်နှစ်ခုဖြတ်ပြီးဆုံတဲ့နေရာဟာပွန်ဒီယာနက်တရေမနေထိုင်ကျဆတဲ့နေရာလို့ရာဇဝင်အရအဆိုရှိပါတယ်။ပွန်ဒီယာနက်တရေမကနာဂျီစိတ်တွေပြည့်နေတဲ့မိမချောတယောက်ရဲ့ပုံစံမျိုးဖြစ်တယ်လို့ဆိုပါတယ်။ဒီတရေမကယောက်ျားတွေနဲ့ကလေးငယ်တွေကိုအဓိကထားပြီးတော့၆လှန့်ဒုက္ခပေးတယ်။ပြီးတော့သူမဟာကလေးမိဖွားစဉ်မှာတည်ဆုံးခဲ့ပြီးတဲ့နောက်မကြွမလွတ်ပဲနဲ့တရေဖြစ်နေခဲ့တယ်လို့ဒန္နာကြီးအရာစိုးစကားတော့ရှိခဲ့ပါတယ်။ပွန်ဒီယာနက်ဆိုတဲ့တရေမကတဦးတည်းတော့မဟုတ်ပါဘူး။ကလေးမိဖွားစဉ်တည်ဆုံးပြီးဖြစ်လာတဲ့တရေမမျိုးနဲ့နာကြီးပွဲတည်ခြင်းတရားကနေဖြစ်လာတဲ့တရေမတွေကိုပွန်ဒီယာနက်တရေမာလို့ခေါ်တာပဲဖြစ်ပါတယ်။သူတို့တွေဟာအင်ဒိုနီးရှားနဲ့မလေးရှားနိုင်ငံတွေရဲ့ဒဏ္ဍာရီဝိညာဉ်ဇလန်းတွေမှာတော့စွမ်းအားကြီးပြီးတော့ကြောက်เสียရလန့်เสียရလဲအကောင်းဆုံးအဖြစ်သတ်မှတ်ထားပါတယ်။သူတို့ရဲ့လက်သေးရှည်ကြီးတွေနဲ့ဘိုက်ဖောက်ဥထုပ်ပြီးတော့စားတတ်တဲ့တရေမာမျိုးဖြစ်ပါတယ်။1800ခုနှစ်တဝိုက်မှာတော့ပွန်ဒီယာနက်ကြီးဆိုးတဲ့မျက်နှာစင်းစုံတဲ့နေရာကိုကုံသွယ်ရေးဗဟုအချက်ချာနေရာအဖြစ်ပြောင်းလဲဖို့ဆိုပြီးပွန်ဒီယာနက်ရဲ့အတိုက်ကိုဖယ်ခဲ့ကြပါတယ်ဒီနောက်အဲ့ဒီနေရာမှာဆောက်လို့ရည်ပြီးပြုတ်လုခဲ့ကြပါတယ်ဒီအခါတော့ပွန်ဒီယာနက်ရဲ့တိုက်ခိုက်ခြင်းကိုအားလုံးခံကြရပါတယ်ဒါကြောင့်တရေမရဲ့အတိုက်လို့ယူဆရတဲ့ရွှွန့်ညွန်အိုင်ကြီးကိုပါလုံးဝဖျက်ဆီးပစ်လိုက်ကြပါတယ်နောက်ပိုင်းတစ်ဖြည်းဖြည်းနဲ့တော့အဲ့ဒီနေရာဟာမြို့ဖြစ်လာပြီးပွန်ဒီယာနက်မြို့လို့အမည်တွင်ခဲ့ပါတယ်ဒါကတော့ပွန်ဒီယာနက်တရေတွေရဲ့ဇလန်းအပြည့်စုံတော့မဟုတ်ပေမဲ့လည်းအဖြစ်ပြက်အမှန်တွေကိုလက်လန်းမိသလောက်တင်ဆက်ပေးထားခြင်းပဲဖြစ်ပါတယ်ခင်ဗျစိတ်သွေးစုတ်ကောင်းဆိုရက်ဖြစ်ရမှန်တရားဆိုင်ရဲ့အကြောင်းကိုလည်းနားဆင်ကြည့်ကြပါအောင်နော်ဒီစိတ်သွေးစုတ်ကောင်းကိုချူကာပရာဘာလို့ခေါ်ကြပါတယ်
အဲ့ဒီတတဝါကစိတ်တူအဆရှိတဲ့တတဝါတွေကိုတွေးဆုပ်တက်ဖြတ်တဲ့တိရစ္ဆာန်မျိုးဖြစ်ပါတယ်။လက်တင်အမေရိကမှာစတင်ပြီးတော့တွေ့ရှိခဲ့တဲ့စိတ်တွေးဆုပ်ကောင်ကသားပိုက်ကောင်နဲ့ပုံစံတူပြီးတော့ဆက်ကနေပြီးအမိအထိစူးတောင်တွေတောက်လျှောက်ရှိပါတယ်။ပြီးတဲ့နောက်မှာလည်းကြီးမားပြီးနေရတဲ့မျက်လုံးတွေလည်းရှိပါသေးတယ်။1995ခုနှစ်မှာတော့ပျူအတိုရီကိုဆိုတဲ့မြို့ငယ်လေးမှာစိတ်ရှိကောင်တွေးဆုပ်ခံရတာကနေစပြီးချူကာပရာဘာဆိုတဲ့စိတ်သွေးဆုပ်ကောင်ရဲ့တည်င်းဟာစတင်ပြီးပြန့်နှံ့လာခဲ့ပါတယ်။အမေရိကနဲ့မက္ကဆီကိုမှာအတွေ့များတယ်။အဲဒီစိတ်သွေးဆုပ်ကောင်ကိုရုရှားနဲ့ဖိလစ်ပိုင်တို့မှာလည်းတွေ့ကြရတယ်လို့မျက်မြင်သက်သေတွေကဆိုကြပါတယ်။ဒါပေမဲ့လည်းဓာတ်ပုံဗီဒီယိုတွေနဲ့တော့တိတိကျကျရိုက်ကူးဖမ်းယူထားနိုင်ခြင်းမရှိခဲ့ကြပါဘူး။မျက်မြင်သက်သေတွေရဲ့ပြောကြားချက်အရတော့ချူပါကရာဘာဆိုတဲ့စိတ်သွေးဆုပ်ကောင်ဟာဝက်ပုံအငယ်စားလောက်ရှိပြီးတော့သားပိုက်ကောင်နဲ့ပုံစံတူပါတယ်။နီးရဲ့ကြီးမားတဲ့မျက်လုံးတွေရှိပြီးတော့နောက်ကြောရိုးတစ်လျှောက်ကအမီးအထိကိုစူးတောင်တွေတောက်လျှောက်ရှိပါတယ်။သူဟာစိတ်နဲ့သိုးတွေကိုအဓိကထားပြီးသွေးဆုပ်ယူတယ်ဆိုပေမဲ့အခြားအခြားသောတံတားတွေကိုလည်းသွေးဆုပ်တက်ဖြတ်တာမျိုးပြုလုပ်ခဲ့တယ်လို့ဆိုကြပါတယ်။သွေးဆုပ်တဲ့တံတားတစ်မျိုးဖြစ်တဲ့အတွက်ကြောင့်ဒီစိတ်သွေးဆုပ်ကောင်ကို Vampire ဆိုတဲ့သွေးဆုပ်ကောင်အမျိုးအစားထဲမှာထည့်သွင်းသတ်မှတ်ခဲ့ကြပါတယ်။ပြူအတိုရီကိုမြို့ငယ်လေးမှာစိတ်သိုးနဲ့အခြားတံတားလေးတွေယာနဲ့ချီပြီးသွေးဆုပ်တက်ဖြတ်ခံရတာကိုကိုရီကျုံရဲ့မြင်ခဲ့ရသူတွေကဒါဟာစိတ်သွေးဆုပ်ကောင်ရဲ့လက်ချက်လို့ယုံကြည်ကြပါတယ်။နေရာဒေသမတူညီတဲ့ဒေသအသီးသီးကမျက်မြင်သက်သေတွေကိုသူတို့တွေမြင်တွေ့ရတယ်ဆိုတဲ့စိတ်သွေးဆုပ်ကောင်ရဲ့ပုံစံဆိုင်ရွက်ပေါ်မှာရေးဆွဲစီတဲ့အခါမှာတော့ပုံတွေအားလုံးဟာတစ်ပုံနဲ့တစ်ပုံအနီးဆက်ဆုံးတူနေတာကိုတွေ့ကြရပါတယ်။စိတ်သွေးဆုပ်ကောင်နဲ့ပတ်သက်ပြီးတော့စုံစမ်းစစ်ဆေးမှုတွေပြုလုပ်ခဲ့ကြပေမဲ့လည်းလက်အနေငယ်ကြာကစပြီးစိတ်သွေးဆုပ်ကောင်ကိုထပ်မံပြီးတော့မြင်ရချင်းကြားရချင်းမရှိတော့သလိုပဲအခြားတံတားတွေလည်းထပ်ပြီးသွေးဆုပ်ခံရတာတွေမရှိတော့ပါဘူး။ဒါကြောင့်လည်းတဖြည်းဖြည်းနဲ့အားလုံးကသူ့ကိုမေ့လျော့သွားကြပါတယ်။စိတ်သွေးဆုပ်ကောင်ကိုဒဏ္ဍာရီတစ်ခုဖြစ်ပဲသူ့တီတီတွေကတတ်မှတ်လိုက်ကြပါတယ်။စိတ်သွေးဆုပ်ကောင်ပေါ်ထွက်ခဲ့တဲ့1995ခုနှစ်ရဲ့လက်အနေငယ်ကလွဲလို့အဲ့ဒီမတိုင်ခင်မတိခဲ့ကြမကြားခဲ့ကြရဘူးသလိုနောက်ထပ်ပြီးတော့လည်းမြင်ရကြားရခြင်းမျိုးမရှိတော့တဲ့တတဝါစမ်းမျိုးဖြစ်ပါတယ်။ဒါကြောင့်လည်းဖြည့်ရှင်းမရတဲ့လျှို့ဝှက်စမ်းကြံမှုများဆိုတဲ့စည်ရင်းထဲမှာတော့စိတ်သွေးဆုပ်ကောင်ကိုထည့်သွင်းသတ်မှတ်ခဲ့ကြပါတယ်။ဟုတ်ကဲ့ဒါကတော့စိတ်သွေးဆုပ်ကောင်နဲ့ပတ်သက်တဲ့ထူးဆန်းတဲ့ဖြစ်ရမှန်အချက်လက်လေးတွေပဲဖြစ်ပါတယ်ခင်ဗျ။လက်အနေငယ်သာလူတချို့နဲ့ကြုံခဲ့ဘူးတဲ့တတဝါတချို့သွေးဆုပ်ခံခဲ့ရဘူးတဲ့အတွက်သူနဲ့ပတ်သက်တဲ့အချာကြီးကြီးမမမှတ်တမ်းမှတ်ရမျိုးတော့မရှိခဲ့ပါဘူး။ဟုတ်ကဲ့။နောက်ထပ်ဒီစိတ်သွေးဆုပ်ကောင်လိုပဲထူးဆန်းပြီးတော့လူတချို့သာလျှက်တစ်ပြက်ကြုံခဲ့ရဘူးတဲ့စပရင်ဖနောက်ကောင်ရဲ့အကြောင်းကိုလည်းဆက်လက်ပြီးနားထောင်ကြည့်ပါအောင်နော်။ကျွန်တော်ရဲ့ကဘာပေါ်မှာပြောမယုံကြုံမှုမှသိဆိုတဲ့အဖြစ်ပြက်တွေကိုကြုံတွေ့ခဲ့ကြရဘူးတဲ့သူတွေရှိပါတယ်။တမိုင်းတစ်လျှောက်လုံးမှာတစ်ချိန်နှစ်ချိန်ပဲလူတွေမြင်တွေ့ကြုံဆုံခဲ့ရဘူးတဲ့စပရင်ဖနောက်ကောင်ရဲ့အကြောင်းကိုဇလန်းဆင်ပြီးတော့တင်ဆက်ပေးပါမယ်ခင်ဗျာ1839ခုနှစ်မှာလန်ဒန်မြို့ကလူချို့ကအလွန်ထူးဆန်းတဲ့လူတစ်ယောက်ဒါမှမဟုတ်တံတားတစ်ကောင်ကိုတွေ့မြင်ခဲ့ပူကြပါတယ်တမိုင်းတစ်လျှောက်လုံးမှာတခါမှမတွေ့ခဲ့မမြင်ခဲ့ကြဘူးပဲ ਨੇ တမိုင်းမှတ်တမ်းမရှိတဲ့တံတားဆန်းတစ်မျိုးဖြစ်ပါတယ်ယနေ့တည်းလည်းအဲ့ဒီတံတားကိုထပ်ပြီးတော့တွေ့ဘူးမြင်ဘူးကြခြင်းမရှိပါဘူးသူ့ကိုလူတွေပေးထားတဲ့နာမည်ကတော့ Spring Heeled Jack ဆိုတဲ့စပရင်ဖနောက်ကောင်ပဲဖြစ်ပါတယ်လန်ဒန်မြို့ကအလုတ်ကျန်းသမားလေးတော်မီဟာတညမှာတော့အိတ်မပြောတာနဲ့ပဲညာလုံးပေါက်ဖွင့်လာတဲ့ဆိုင်လေးတစ်ဆိုင်ကိုထွက်လာပါတယ်လန်တစ်လျှောက်လုံးလေးလူကရှင်းနေပါတယ်တော်မီကဆိုင်ထဲဝင်ပြီးတော့ကော်ဖီနဲ့မုန့်ကိုမှားပါတယ်အဲ့ဒီနောက်တော့ကော်ဖီကိုတစ်စိမ့်စိမ့်တောက်ရင်းအတွေးပွားနေပါတယ်သူ့ရဲ့ဘေးနားကပရင်ပေါက်အပြင်မှာစုပ်ချွန်းချွန်းမျက်နှာတစ်ခုကိုတော်မီမြင်လိုက်ရပါတယ်သူမြင်ရတဲ့မျက်နှာကတာမန်လူတစ်ယောက်ရဲ့မျက်နှာမျိုးမဟုတ်ပဲနဲ့နှာခေါင်းရှည်ရှည်နဲ့စုပ်ချွန်းချွန်းမျက်နှာမျိုးဖြစ်နေပါတယ်။ခဏလေးအတွင်းမှာအဲ့ဒီမျက်နှာဟာပရင်ပေါက်ဘေးကနေပျောက်သွားပါတယ်။အရန်ထူးဆန်းတဲ့မျက်နှာမျိုးတော်မီလဲဆိုင်အပြင်ပြေးထွက်ပြီးတော့ပရင်ပေါက်နာကမျက်နှာပိုင်ရှင်ကိုရှာပါတယ်။အပြင်ရောက်တာနဲ့ပဲတော်မီဟာရုတ်တရက်ပြင်းထန်တဲ့လက်တစုံနဲ့ဆောင်းတွန်းတာကိုခံလိုက်ရပြီးတော့ခက်လှန်းလှန်းကိုလွင့်ထွက်သွားပါတယ်။သူ့ကိုတွန်းတဲ့သူကိုကြည့်လိုက်တော့အဲ့ဒီလူကလှည့်ပြေးသွားပါပြီ။ပြေးနေတဲ့သူကသူ့ရဲ့ခြေထောက်နှစ်ချောင်းကိုအားယူပြီးခုန်လိုက်တာပင်နေရနိဗ္ဗာန်မြောက်တက်သွားတာကိုအံ့ဩဖွယ်မြင်လိုက်ရပါတယ်။လေးတဲ့မြောက်တက်သွားတဲ့သူကဘယ်နေရာကိုပြန်ကျသွားလဲတော်မီလည်းမသိတော့ပါဘူး။
Tommy ထိုင်နေတဲ့စားတောက်ဆိုင်အနီးမှာတော့အနေငယ်လှုပ်လှုပ်ရှားရှားဖြစ်သွားပါတယ်။ခဏကြာတော့လည်းပြန်လဲပြီးငြိမ်သက်သွားပါတယ်။ခုံထွက်သွားတဲ့သူဟာမြေပြင်ပေါ်ပြန်ကျတဲ့နေရာကတော့ညဘက်ပက်တရောင်လှည့်နေတဲ့ရဲသားနှစ်ယောက်ရဲ့အနီးကိုဖြစ်ပါတယ်။ရဲသားနှစ်ယောက်ဟာသူတို့နားမှာဗျုံးစားကြီးရောက်လာတဲ့ပိန်ရှိရှိစုပ်ချွန်းချွန်းတဲ့လူကိုအံ့အားသင့်ပြီးကြည့်နေတော့မယ်။အဲ့ဒီလူကအနောက်နေနေဆုပ်ပြီးသူ့ရဲ့ခြေနှစ်ဖက်ကိုအားယူပြီးအတော်မြင့်မြင့်ကိုခုံထက်သွားပါတယ်။ထိုသူခုံထွက်သွားတာကတော့လန်ဒန်တာဝါဘက်ကိုပဲဖြစ်ပါတယ်လန်ဒန်တာဝါနဲ့အနီးဆုံးမှာရှိတဲ့အိမ်တစ်လုံးကနေအမျိုးသမီးတစ်ယောက်ရဲ့စူးစူးဝါးဝါအော်ဟစ်တန်ထွက်ပေါ်လာပါတယ်အကြောင်းရင်းကတော့အဲ့ဒီအမျိုးသမီးဟာသူမရဲ့အိမ်ခန်းမှာရှိနေတော့ပရင်းပေါက်မှာကပ်နေတဲ့မျက်နှာတစ်ခုကိုမြင်လိုက်ရလို့ပဲဖြစ်ပါတယ်ထိုမျက်နှာကတော့စုပ်ချွန်းချွန်းပုံစံဖြစ်ပြီးသူမဟာအံ့ဩပြီးတော့ကြည့်နေတော့မှသူမကိုတွားဖြဲပြပါတယ်သူသွားဖြစ်ပြတဲ့သူကတော်မီနဲ့ရဲသားနှစ်ဦးတို့တွေ့လိုက်တယ်စပရင်ဖနောက်ကောင်ပဲဖြစ်ပါတယ်စပရင်ဖနောက်ကောင်ဟာပရင်းတကားမှန်ကိုခွဲပြီးတော့သူ့ရဲ့လက်ကိုအထဲသွင်းလိုက်ပါသေးတယ်အိမ်ကတခြားသူတွေနိုးလာပြီးတော့သူ့အမျိုးသမီးအခန်းကိုရောက်လာတာမို့စပရင်ဖနောက်ကောင်ကမြေပေါ်ခုန်ဆင်းပြီးသူ့ရဲ့ခြေထောက်နှစ်ချောင်းကိုစပရင်တက်ပြီးခုန်တယ်လို့မျိုးခုန်ထွက်သွားပါတယ်အမျိုးသမီးရဲ့အော်တန်ကြောင့်အိမ်သားကိုရောက်လာတဲ့လူတချို့လည်းစပရင်ဖနောက်ကောင်ကိုခက်ရဲရဲမြင်လိုက်ကြပါတယ်ဒီစပရင်ဖနောက်ကောင်ထွက်ပေါ်လာတဲ့ညမတိုင်ခင်ကာလတလျှောက်လုံးမှာဒီတရဝါနဲ့ပတ်သက်ပြီးတော့ဘသူမှမသိကြသလိုဘာမှတ်တမ်းမှလည်းမရှိခဲ့ပါဘူးသူ့ကိုမြင်မှုကြုံမှုသူလည်းမရှိခဲ့ကြပါဘူးအဲ့ဒီညအနေငယ်နောက်မှလည်းထပ်မံပြီးတော့မြင်ရကြုံရတာမျိုးမရှိပဲအတိအကျမှတ်တမ်းတင်လို့မရတဲ့ထူးဆန်းတဲ့တရဝါတစ်မျိုးဖြစ်ပါတယ်တချို့ပြောစကားတွေအရတော့အင်္ဂလန်နဲ့အနီးတစ်ဝိုက်မှာဒီစပရင်ဖနောက်ကောင်ကိုထပ်မံကြုံတွေ့ကြရတယ်လို့ဆိုပေမဲ့လည်းတိတိကျကျတော့မဟုတ်လာပါဘူးဒါကြောင့်လည်းထိုတရဝါကိုတွေ့ကြကြုံကြသူတွေပြောပြတဲ့အချက်လက်ပေါ်မူတည်ပြီးတော့စပရင်ဖနောက်ကောင်လို့ပဲနာမည်ပေးလိုက်ပါတယ်ဒီစပရင်ဖနောက်ကောင်ကတော့ကမ္ဘာအနှံ့ကဖြည့်ရှင်းမရတဲ့လျှို့ဝှက်စမ်းကြယ်မှုများထဲမှာထိတ်ဆုံးကပါဝင်နေတာအမှန်ပဲဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာဒီနေ့တင်ဆက်ပေးခဲ့တဲ့ဖြစ်ရမှန်တရေတစီဇာတ်လမ်းများစူးစီးထားတဲ့ဗီဒီယိုလေးရဲ့အစီအစဉ်ကဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်အားပေးနာဆင်မှုအတွက်အားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ